အလုံးပြောသွားကြပြီထင်ပါတယ်နော်အဲစောင့်နေတဲ့ပရိသတ်တွေစောင့်ကြည့်တတ်သွားပြီဟုတ်ကဲ့ကဲအဲ့တော့လောင်းလို့ဒီမိကုန်းတွေလည်းအများကြီးမိထားကြရပါတော့အနည်းပညာလှုပ်ရှားမှုနဲ့ပတ်သက်ပြီးတော့မိကုန်းတွေကအများကြီးအဲ့ထဲမှာလောင်းလို့တကယ်သိချင်မယ်ထင်တယ်ဒီမွေးအကြောင်းအရာအားလုံးစုပြီးမိပြီးတော့ပါမယ်ဟုတ်ကဲ့ပါအဲ့တော့ပရိသတ်တွေမမေးမကိုရရင်ဆက်စုရမယ်ကလေးလေသစ်ပြုံမေးလဲပေါ့သစ်ပြုံမေးလဲပေါ့နော်အများကြီးစိတ်မထိုးပါဘူးနည်းနည်းလောက်ပဲထိုးပါအဲ့တော့ဒီနေ့မှဆိုရင်လည်းဒါထိုင်ရန်နဲ့တွေ့ဆုံမယ်ပြီးတော့မောင်လေးရဲ့ဒီ October 18ပေါ့နော်ဒီခွေနဲ့ပတ်သက်ပြီးတော့အကြောင်းအရာလေးအတိအကမေးချင်တာပေါ့နော်အဲ့တော့ဒီခွေလေးက October 18မှာထွက်ခဲ့ရဆိုတော့အဲ့နေ့က promotion မှာတူတူကြမှတ်ရပဲဟိုကလေဒီလှဲဒန်းစင်တာမှာပွဲအနေနဲ့တွေ့ခဲ့သေးတယ်ပရိသတ်တွေနဲ့တအားကိုပျော်နေရလीအဲ့တော့အဲ့အကြောင်းလေးနဲ့ပတ်သက်ပြီးတော့ပဲအရင်ဆုံးပြောပြပါဦးနော်ဖိနေမှတ်တရကျွန်တော်ကတော့အဲ့နေ့ကဂျာရဖြစ်တယ်အောင်ဂျာရလည်းဂျာရဆိုတော့အမှန်တော့ကျွန်တော်အခွေပထမအခွေနဲ့ဒီခွေနဲ့တိတ်မကွာဂျာလည်းဂျာရပြအဲ့နေ့ကတငယ်ချင်းတွေလည်းမအားကြအောင်မအားကြတော့အမှန်တမ်းပြောအဲ့နေ့အရန်ကြောက်တယ်ကြောက်တယ်ဆိုလို့ရင်ခုံတော့ကျွန်တော်မွေးနေပွဲမှာလည်းမျိုးလူတွေတရားလူတွေမလာခဲ့ဘူးဆိုတော့ဒါပေမဲ့တကယ်တမ်းကျွန်တော်ရောက်တဲ့အချိန်မှာကျွန်တော်လူမျောလင့်ထားတယ်ဟောမသိစိတ်ကမျောလင့်ထားတဲ့အရာတော့ပို့တယ်ပေါ့နော်လူတွေတွေ့ရတဲ့မှာကျွန်တော်အရန်ဝမ်းသာသွားတယ်ကျွန်တော်အရန်ပင်ပန်းနေရပါဘာမသိရဘူးကျွန်တော်အဲ့ဒီမှာပျော်ပြီးကျွန်တော်ပျော်ပါဆူလိုက်တယ်သူတို့နဲ့ပျော်ပါတကယ်တော့အမှတ်တရဖြစ်တဲ့နေ့တွေဖြစ်ခဲ့တာပါဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်တော့ပျော်ပျော်ပွားပွားနဲ့ပေါ့နော်မွေးနေ့မှာလည်းအဲ့လိုမျိုးပြည့်ဒါပေမဲ့အဲ့တော့ပြောချင်တာက October 18ဆိုတာဒီ album နာမည်လေးပေါ့နော်နာမည်လေးပြည့်ပြည့်ခဲ့ပါဘူးခုနပြောတဲ့အကြောင်းအရာအပြင်တခြားဘယ်လိုမျိုးຢາກရှိအောင်မလဲ October 18ဆိုတာကျွန်တော်မွေးနေ့ကျွန်တော်မွေးရပေါ့အဲ့တော့ဒီနှစ်ကကျွန်တော်ဒီရက်ထက်နှစ်ဖြစ်တယ်ရက်ထက်နှစ်ဆိုတော့အင်္ဂါနေ့လည်းတိုက်တယ်၄နှစ်မှတစ်ကြိမ်ဆိုတော့အင်္ဂါနေ့ရက်ထက်ကြတယ်အဲ့ကြောင့်ကျွန်တော်အဲ့နေ့ကိုအမှန်တမ်းပြောရင်တော့အရန်ကတ်တယ်ကျွန်တော်တခြင်းလောရအချိန်နေရန်ကတ်တယ်အဲ့နေ့မှာအဲ့ခွေကိုထုတ်ဖို့ထုတ်ချင်တယ်ထိုကြောင့်ဖြစ်မနေထုတ်မယ်ဆိုပြီးရအောင်ထုတ်ခဲ့ပြီးတော့အဲ့ခွေလေးကို audio ID လို့ပေးခဲ့တယ်အဲ့မှာအဲ့ခွေကိုကျွန်တော်ဒီပရိသတ်တွေနားထောင်နေတဲ့အခါမှာသူတို့သိတဲ့အခါမှာဒီ audio ID စာထည့်ရမွေးနေပါလားဆိုတာသိသွားကြတာပေါ့အမှတ်တရဖြစ်သွားစေမမေးရဖြစ်ရှင်နေတယ်ပဲအဲ့တော့ဟိုတချင်းတွေလည်းကြိုက်ကြရပေါ့နော်ဒီလိုမျိုးဒီပရိသတ်တွေကြိုက်တဲ့တချင်းတွေရအောင်တပုတ်ချင်းကိုကိုဘယ်လိုမျိုးအချိန်ပေးပြီးတော့ပြင်ဆင်ပြစ်ခဲ့လဲပေါ့နော်အဓိကဒီထဲမှာဘယ်လိုတချင်းမျိုးစားရပါလဲအသေးချာပေါ့ဒီအတွက်ကိုဘယ်လိုပြင်ဆင်ခဲ့လဲဆိုတာလည်းမေးချင်ပါတယ်ကျွန်တော်ဒီရက်ချင်းနေကြတော့အရင်ခွေနဲ့မတူတော့မတူတော့ဆိုတာကျွန်တော်အရင်တော့ခွေကြတော့အဲ့လိုမျိုးအချိန်နဲ့ယူခဲ့တဲ့ music ပုံစံနဲ့အများကြီးဆောင်းလုပ်ခဲ့ဒီမှာကျွန်တော် pop လို့ power ပုံစံမျိုးလေးပဲကျွန်တော်လုပ်ထားတယ်အချိန်ယူခဲ့တာကျွန်တော်ထင်တယ်ကျွန်တော် shit လာပဲရှိအောင်ဘမခွေနဲ့ကွာကျွန်တော်တေးရှာဒီဇိုင်းမမလုပ်ခဲ့ရ9လပဲလုပ်ခဲ့ဒါပေမဲ့ဒီတရက်ချင်းနေမှာတချို့ချင်းတွေကကျွန်တော်အရင်ကတည်းကရေးထားရှိဟိုဘမဟိုနေယူခွေအဲ့လိုမ tracking ခဲ့ရလို့ကြံခဲ့တဲ့ချင်းလေးအဲ့ဒီချင်းတွေပါကြောက်ဒီထဲမှာပြန်ရွေးပြီးတော့ပြန်ထည့်ပြီးတော့ဒီမျိုးလုပ်လိုက်တယ်တရှင်နေတော့ဆယ်ဘုတ်စုပေါင်းဆယ်ဘုတ်ပါဆယ်ဘုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့မဲ့အဲ့ရဟုတ်တယ်နော်ဟိုဂျားရရဖြစ်နေပြီမဲ့လေတော်တော်ပရိသတ်တွေအားပေးရအပြည့်ပဲပေါ့နော်ဟိုကောက်မလေးတော်တော်များမယ် Facebook မှာလည်းနာမည်ကြောင်းအဓိကသူတို့အဲ့လိုကျွန်တော်မွေးနေ့ဆိုတာလေးကိုသူတို့လာပြီးအသိမှတ်ပြုပေးရလို့ပဲကျွန်တော်ထင်ပါတယ်တကယ်ဟိုပြောကိုချစ်တဲ့အနုပညာရှင်မွေးနေ့ပါတီကိုလာတဲ့သဘောမျိုးပဲနော်ကျွန်တော်များဂျားရကိုရအောင်လာကြဟုတ်တယ်ဟုတ်ပါအဲ့တော့လေဟိုအနုပညာရှင်တွေကဒီလိုမျိုးကိုဖြတ်တန်းလာတဲ့တခြားမှာပေါ့နော်အခုဆိုလို့ရှိရင်လည်းမောင်လေးဆိုပရိသတ်တွေအများကြီးပဲလူငယ်တွေဆိုအုံကြပါတော့တကယ်အရင်အားပေးကြရဲအဲ့တော့ဟိုအားလုံးတော့မြင်တယ်တကယ်အောင်မြင်ပျော်ရွှင်ပြီးတော့ဟိုပျော်စရာဘဝကြီးလို့မြင်နေရပဲလေဒါပေမဲ့အဲစပြီးတော့လူငယ်တယောက်ဒီလိုမျိုးဟာဝါသနာပါလာပြီဆိုတဲ့အချိန်ကနေစပြီးတော့ဟိုကြုံတွေ့ခဲ့တဲ့အခက်အခဲလေးတချို့ပေါ့နော်ကိုယ်ရယ်လို့ပြိတက်စပြီးအသိမမပြုတ်ခင်ဈာကာလာမှာလူငယ်တယောက်ပြင်မဲ့ depression တွေရှိခဲ့မှာပဲစိတ်ထကြဆိုင်လည်းရှိနေမယ်ထင်ပါတယ်ဟုတ်ကျွန်တော်ဒီလိုမျိုးဘဝဆိုတာကျွန်တော်အဲ့လိုအရန်လိုချင်ခဲ့တဲ့ဘဝပေါ့နော်အရန်ဖြစ်ရှင်ခဲ့တဲ့အနေအထားတခုဒါပေမဲ့ဒီလိုဘဝရောက်ရင်အရန်ပျော်စရာကောင်းမှာပဲလို့ကျွန်တော်ထင်ခဲ့ဟုတ်တကယ်တော့ပျော်စရာကောင်းတယ်ကျွန်တော်လိုချင်တဲ့ဘဝဒါပေမဲ့တကယ်ကျတော့ပျော်စရာကောင်းတယ်ဆိုတာအရန်စိတ်ပင်ပန်းလူပင်ပန်းတာကျွန်တော်မအောင်မြင်တဲ့အချိန်နဲ့အခုလိုမျိုးဖြစ်လာလူတွေလက်ခံလာတဲ့အချိန်တွေထားမှာပိုပင်ပန်းနေဆိုတာတော့တော်တော်လေးကိုကျွန်တော်သိတာလားဟုတ်ကဲ့အခက်ခဲရတော့အများကြီးပါပဲဒါပေမဲ့လည်းဒါရီကခက်ခဲတာမဟုတ်ဘူးလေကိုဖြစ်ရှင်တော်ကိုလှုပ်ခဲ့တာဒါရီအားလုံးကျွန်တော်ဖြတ်သန်းနေရအခုချိန်မှာအဲ့လိုပဲခံယူတာတော့ဟို album ထုတ်ဖို့တကကိုကိုရိုင်းတချင်းနေရွေးရပြင်ပေါ့နော်အနောက်ထပ်ပေါ့ကိုဒီ album ဖြစ်လာဖို့အတွက်အားစိတ်ထုတ်ပေးရသူတွေနော်ဒါ record လုပ်တာဘာပဲဖြစ်ဖြစ်ပေါ့နော်ဘသူတွေကိုဒီခွေထွက်လာတဲ့ခါမှာကျေးဇူးတင်ခြင်းလဲဘယ်လိုတွေလုပ်ခဲ့လဲကွာဒီခွေကအရင်ဆုံးကျေးဇူးတင်ရမှာကလည်းကျွန်တော်အဖေနဲ့အမေပေါ့အဲဒီလိုကျွန်တော်ကိုဒီလိုဒီခွေသူတို့ထုတ်ပေးရဟုတ်ပြီးတော့အမှန်တမ်းပြောရင်ကျေးဇူးတင်ရမယ့်လူတွေကအများများလုံးအားကြီးဟိုကျွန်တော်တို့ဒီအနုပညာလောက်ကတရားထုတ်လို့မရဘူးအကုန်လုံးနဲ့အပေါင်းစင်ညာတိုင်းဝိုင်းနဲ့လောက်ရတဲ့ခါမှာတိုင်မင်ခဲ့ရတဲ့တငယ်ချင်းတွေရှိမယ် music tv ရဲ့လူတွေအများကြီးပဲရေးတာတော့အကုန်လုံးကြီးပါကျွန်တော်ပဲရေးခဲ့တာဆိုတော့အဲလိုမျိုးအခက်ခဲရတာအများကြီးကုညီပြည့်ရဲ့လူတွေလည်းအများကြီးဒါပေမဲ့သူတို့ဘလို့ကုညီပြည့်ရဲ့လူကဏ္ဍရေးတက်ရင်တော့အများကြီးပဲပေါ့ဥပမာစိတ်တက်ကြရင်စိတ်တက်မကြဘူးအားပေးစကားပြောရဲ့လူလည်းရှိမယ်အများကြီးပဲအများကြီးစိတ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာဒီသင်းပိုင်းဆိုင်ရာရောကျွန်တော်ကပြီးတော့
ခတ်တာလိုမျိုးကိုယ်တိုင်တကူတော်ခွေလို့ထုတ်တဲ့အချိန်မှာပထမတစ်ခွေတည်းကျွန်တော်တိလိုက်တယ်တခွေလုံးကြီးရောလိုမျိုးလူတိုင်းတော့လိုက်တိုင်မလို့မရတော့ဟုတ်ပြန်မြတွေကျွန်တော်တို့ဆုထားတဲ့သဘောမျိုးဖြစ်သွားတာအဲ့လိုမျိုးအတွေ့အကြုံလည်းရနေပြီပေါ့เนาะဒါထမအောင်ဆုံးဟုတ်တယ်ပေါ့ဟုတ်ကဲ့အဲထပ်ပြီးတော့ဒီအခွင့်နဲ့ပတ်သက်ပြီးတော့ပဲအဓိကမေးနေရတဲ့ကိုရီးယားစလာတယ်ဟာပေါ့เนาะအဲနောက်ပြီးတော့သိချင်တာကမောင်လေးမိနေဒီအနုပညာလောကတွေပေါ့เนาะဘယ်လိုဝင်ရောက်ခဲ့ရလဲအရင်တည်းကတော့ကိုကဒီလိုအစိုးရပဲဖြစ်ရမယ်ဆိုပြီးတော့ရီမန်းချက်တွေရှိခဲ့ရလားဒါမှမဟုတ်ဒီအစိုးရမဖြစ်ဘူးဆိုရင်ကိုအနေနဲ့ဘယ်လိုမျိုးဝါစာတွေပါခဲ့လဲမဟုတ်ကျွန်တော်ကဒီလိုအစိုးရဖြစ်ကိုဖြစ်ရမယ်ဆိုစိတ်နဲ့ပဲဒီရဲဝင်ခဲ့တာကျွန်တော်ဟုတ်ပါပါတကယ်ပါပါခဏတန်းလောက်ကလေးကအဲ့လိုမျိုးနေပါကလေးကအဲ့လိုမျိုးတရှင်းနေရေးပြီးတော့ငါဆိုလို့ရှင်နေဆိုလို့ရှင်နေပေါ့ဒါပေမဲ့အရန်ကျွန်တော်နေရအောင်မိထီလာပြိတ္တရရတော့တည်ပါအဲ့လိုမျိုးဆိုတော့ဒီနေအနေနဲ့မလို့မဖြစ်နိုင်ဘူးဖြစ်နေတာရေကိုရန်ကုန်လာမယ်ရန်ကုန်လာတာတော်သေးတယ်တော်သေးရဲ့ဖြစ်ဘာစလောက်ရမလဲဆိုတော့ဘယ်ဥစရှာရလေဘယ်ကစမလဲလုံနေလူတွေအများကြီးပဲလေကိုထက်များရန်ကုန်မှာဆိုရင်ဟိုကိုထက်ပို့ပြီးလမ်းကြောင်းမရောက်နေလူတွေအများကြီးရှိရအောင်ကြောအခက်ခဲတာအများကြီးဒါပေမဲ့အစိုးရဖြစ်ရမယ်ဆိုစိတ်တစ်ခုပဲကျွန်တော်မှခိုင်ရမှာရှိခဲ့အဲ့စိတ်တစ်ခုနဲ့ပဲအဲ့တချင်းနေလှုပ်တယ်လုံရင်းလုံရင်းနဲ့ကျွန်တော်ရဲ့ကံနဲ့ကုညီမဲ့လူတွေနဲ့ကျွန်တော်တွေ့ချင်းလမ်းကြောင်းပေါ်ရောက်လာခဲ့တယ်အခုနေ့အချိန်နေမှာတော့ကိုယ့်အကူအလိုမျိုးလှုပ်တက်လာတဲ့အခက်ခဲတွေလည်းတိလာတဲ့အားလုံးဖြည်းဖြည်းချင်းတော့ကြော်ဖြတ်လာနိုင်ခဲ့ဟုတ်ကဲ့ပါဒါဆိုရင်ဒါဆိုတော့ဒီနေ့ကတော့အထက်နဲ့အောက်တော့ ID ပေါ့နော်အဲ့တော့ထပ်ပြီးတော့ဆိုတာသိချင်တာဘာလဲဆိုတော့လေဒီကိုယ့်ရဲ့ဒီခွေထွက်တဲ့နေ့ကိုယ့်ရဲ့မွေးနေ့မှာဒါငူကလည်းတွေ့ခဲ့တယ်ပြိတ္တတွေအများကြီးနဲ့ပျော်ပျော်ပါးပါးလေးဖြတ်တန်းခဲ့ရတယ်ဒါတော့အရင်တော့ကကိုယ့်ရဲ့ဖြတ်တန်းခဲ့တဲ့နုမြန်လမ်းကြောင်းတို့ရှာပြိတ္တတွေအားပေးလက်ခံမှုနေပေါ့အဲ့တော့အောက်တော့18ပြိတ္တတွေလည်းတက်ရောက်သွားပြီအဲ့တော့သူတို့ဆက်နေပြန်ပြီးရလာတဲ့ feedback ကစိတ်ကျေနပ်မှုရှိရလားကျွန်တော်အဲ့ feedback ဆိုရဲရာကကျွန်တော်ရှင်းခွေလုပ်ကြရတော့လူပဲတည်ရမလားညှော်နှင်းကြတော့ရှိရမှာဒါပေမဲ့လည်းကျွန်တော်တို့ညှော်နှင်းခဲ့တာဒီခွေလေးထွက်ရမယ်ဆိုတာကျွန်တော်ပထမဆုံးညှော်နှင်းချက်ကျွန်တော်ထွက်နိုင်သွားရင်ရှိမှာကျွန်တော်တစ်ချက်အောင်မြင်သွားမှာမြင်ပါပြီဟုတ်နောက်နေ့ချက်ကကျတော့သူတို့ကြီးကြိုက်ပါတယ်ဘယ်ချင်းလေးကြိုက်တယ်ကြိုက်တယ်လို့ထပ်ပြောတာကြာဒါကျွန်တော်ရဲ့အကျိုးအမြတ်ပေါ့အမြတ်ပေါ့ PT လည်းဖြစ်ရတယ် PT ပေါ့အခုချိန်မှာကျွန်တော်ဖြစ်နေတာ PT လောက်ပဲရှိပါလိမ့်မယ်ဒါဘယ်လောက်ထိအောင်မြင်လဲဘာဖြစ်လာမလဲဆိုတာကျွန်တော်ဝန်လည်းမသိသလိုအချိန်မျိုးကျွန်တော်စောင့်ကြည့်ရမှာပေါ့နော်ဒါလောလောဆယ်ကတော့အင်းကခွေထပ်ဒီခွေလေးကိုသူတို့ပို့ကြိုက်ကြတယ်တချင်းလေးကြိုက်ကြတယ်လို့ပြောတာကကျွန်တော်ရန်ဝမ်းတာတယ်ပေါ့ကျွန်တော်ပင်မတာတယ်တန်တာပေါ့ဟုတ်ပါအဲ့တော့ဒါကကိုကဒီချိန်မှာအနုပညာနဲ့ပတ်သက်လို့ပေါ့နော်အဲဒီရက်တည်တဲ့ခါမှာဒီအစိုးပိုင်းပြင်နောက်ထပ်ပေါ့နော်ဝါနာပါရဲ့အနုပညာရှိသေးလားအရင်တော့အခုတော့ပေါ့ကိုရဲ့ဒီဂီတာနဲ့ပတ်သက်တဲ့ခံယူချက်ပြင်နောက်ထပ်အနုပညာတွေရောစိတ်ပူထားရှိလားအမ်ကျွန်တော်အနုပညာအရာအကုန်လုံးကိုကျွန်တော်ဝါနာပါပါဥမာအဓိကတော့ဒီတချင်းနဲ့ပတ်သက်တာတွေပို့ပြီးဝါနာပါလို့ကျွန်တော်ပြောလို့ရမယ်အမားလည်း MTV ရိုက်တာတွေပါအဲ့လိုလည်းဝါသနာပါပါတယ်ဆိုတာအမှန်တော့မဟုတ်ကိုယ်ပိုင်တရှင်းရေးတဲ့အခါမှာအဲ့လိုမျိုး story တစ်ခုကိုယ်ပိုင်စဉ်းစားရတာမျိုးရှိတယ်အဲ့ကြောင့် story ကကိုယ်မှာပေါ်နေတဲ့အတွက် MTV ဆိုတဲ့အရာတစ်ခုကကိုယ့်အတွက်လို့ပုံပေါ်နေတာပေါ့နော်ဟိုသူ creation တစ်ခါလေကိုယ်ကစဉ်းစားရတာဆိုဝါသနာပါဖြစ်သွားတာဟုတ်တယ်အဲ့လိုမျိုးပေါ့ဟိုစဉ်းစားထားပြီးသားအကြောင်းအရာရှိရပါမှာဆိုတော့အဲ့ကြောင့်ကိုယ်ရိုက်ရှင်တဲ့အကြောင်းအရာဆိုရင်ဒီအကြောင်းအရာကိုယ်ပိုင်တည်ပြီးသားဆိုတော့ရိုက်လို့လို့ writer ဘိုင်းဝါသနာပါတခြားတော့ကျွန်တော်တွေ့တူတိတ်စိတ်မဝင်စားဖြစ်ဘူးねတူတယ်writer ဘိုင်းဆိုတော့ by writer အနေနဲ့ထပ်တွေ့ရအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့အချိန်နဲ့နည်းနည်းရနည်းနည်းလေးသိချင်သေးတယ်ဒါကတော့ဘာလဲဆိုတော့ပရိသတ်တွေလည်းတော်တော်မေးထားတွေ့တယ်မောင်လေးနေနဲ့ဆိုတဲ့တည်းမှာဆိုရင်လည်းနာမည်လေးကြီးပေါ့နော်နန်းလို့သူစာလို့အဲ့လိုမျိုးနာမည်လေးပါတယ်ပေါ့နော်ဟုတ်ပါအဲ့ဒါမပါဘူးပေါ့စဉ်းစားလို့ပြုံးမေးလို့ဆုံးမောအဲ့လိုမျိုးနာမည်လေးပါတယ်အဲ့တော့အဲ့ဒါတွေကအရင်ကX တီလာရဆိုမိကြအားဆုံးတော့တော်တော်များပါတယ်เนาะ X အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးလို့ပြရမလဲကျွန်တော်ကအမှန်နဲ့ကျွန်တော်တချင်းရဲ့ခါမှာလို့ခံစားချက်တခုကိုအရင်တီဗီရေးဖြစ်တယ်ကျွန်တော်ကြာတယ်အဲ့လိုမျိုးအဲ့လိုရေးတဲ့ရှင်နေရပဲဟိုကျွန်တော်အတွက်ပေါ့เนาะပောက်လည်းလူလက်ခံတာပုံမျိုးအဲ့လိုအဲ့လိုခံစားရဲဆိုတော့ဒီခွေးမှာကြာလို့မဟုတ်ဘူးဒီခွေးကကျွန်တော်နန်စားတွေတုံးလိုက်တဲ့သဘောမျိုးဥပမာကျွန်တော်တချင်းနေရနေကိုနေမှာပေါ့เนาะနေမှာတိတ်ကျွန်တော်တချင်းတော့တိတ်မကြိုက်ကြဘူးနေရလူတွေကျွန်တော်တိတ်မသိကြမသိတဲ့ခါမှာကျွန်တော်ကဒီခွေမှာကျွန်တော်ကလူမျိုးရင်းကျက်မှုလဲပြခြင်းနဲ့ပြီးတော့ကျွန်တော်နေရမသိရကျွန်တော်မသိသေးတဲ့နေပဲတစ်ခုကိုကျွန်တော်တချင်းလေးကျွန်တော်တချင်းလေးကြိုက်စေခြင်းတာအဲ့ကျတော့ကျွန်တော်နန်စားကြီးလိုက်တုံးလိုက်တာအမှန်တော့အဲ့နန်စားတွေကအစိုးရကြီးရှိခဲ့တာမဟုတ်နန်စားတွေကနောက်မှထည့်ထားတာဥမာဟိုနှင်းစီဆိုလို့ရှိရင်ဟိုပြောခြင်းတာကောင်မလေးကလူမျိုးဟိုဆက်စီနဲ့လည်းနဲ့ကဲတဲ့ကောင်မလေးဆိုရင်အဲ့ဒါကိုကျွန်တော်နှင်းစီလို့နန်စားတက်လိုက်တာဟုတ်အဓိကကိုဆိုလိုခြင်းနဲ့အမျိုးသမီးရဲ့ character ပါတည်ပြီးတော့နားစွဲရတဲ့နန်စားလေးပြန်ထည့်အောင်ဟုတ်တယ်စပယ်နဲ့မားခဲ့တယ်ပေါ့စပယ်ဆိုရဲကောင်မလေးစပယ်ဆိုရင်အရန်ဖြူစင်တယ်ဖြူစင်ရတယ်ဒီလိုမျိုးဖြူပါတော့ဒါစပယ်ဝဲတော်ကြီးမစပယ်ပေါ့ဒါတော့အဲ့ဒါဘာပန်းလိုက်တာစပယ်ပေါ့မင်းကြီးပေါ့ဒါကဘာပန်းဖြစ်သွားတာလဲအဲ့လိုမျိုးဒီပန်းနှုတ်ဝဲအမဲအောင်ဖြစ်တော့ဘာမှမသိဘူးဟုတ်
အဲ့လိုမျိုးနန်သားတွေပါပဲအဲ့ဒါကျွန်တော်အများဖြည့်ရဒီခွေထွက်တဲ့ဒီမှာအများဖြည့်ရနာမည်ပါနေရလေတော်တော်ကအဲ့ဆိုရင်တော့ဒါတိတော်ပါပြီပြိတ္တတွေကချိန်တည်နော်အနန်သားဟာလားပေါ့ဖြစ်နေတဲ့ကိစ္စအဆင်ပြေသွားတယ်အမခံလားပေါ့လား Coin တက်မဲ့နေထားရဲ့များဒီကျွန်တော်ခွေနားတောင်လို့ရှင်နေရပါလို့ကျွန်တော်ပြောကြရဲကျွန်တော်အကိုဆိုရင်မင်းခွေကနားတောင်လို့မရဘူးတဲ့မင်းခွေနားတောင်ကသူ့ရဲ့ရေးစားဟောင်းနန်းတို့ဒီကောင်တွေအများရှိရတော့ငါ Coin တက်လိမ့်မယ်ဆိုအဲ့လို action တွေကြိုက်လို့မရဘူးတာဖြစ်တယ်အဲ့လိုမျိုးကျွန်တော်လည်းအဲ့လို Coin တွေတက်တယ်ควายนี่เนเน่เราอ่ะซาบอกเลยอ่ะล่ะควายนี่ซาบอกโอเคถ้ามาเนี่ยแต่ไปไปไหนไม่เนาะเตียมาไปเลยอ่ะอคูจ่อให้จ่อไหนไปแล้วตะคาจ่อไหนซื้อทางไม่มาดีทางไปจ่อไล่เลยมีด่าอายไปเนาะโอเคเออแล้วก็ปริตัตเนี่ยก็โกชิดะอนุปัญญาရှင်ဆိုရင်အခုချိန်တည်းရေရှည်ကိုအကုန်သိချင်ချာရပါเนาะအဲ့ဒီကမေးခွန်းလေးဆိုရင်เนี่ยဒီမောင်လေးပေါ့เนาะအသက်60 90ပေါ့ကိုတကယ်အသက်ကြီးွားပြီအချိန်ရောက်လာလို့ဆိုရှင်ပေါ့เนาะဘလို့ရက်တည်ချင်တယ်အဲ့ဒီချိန်မှာရောကိုရဲ့အနုပညာနဲ့ပတ်သက်တဲ့အထိပ္ပယ်ဖွင့်ဆိုချက်ပြောင်းနေဦးမလား60 90 60 90ကျွန်တော်အလောက်ထိတက်ရှိမယ်လို့တော့မထင်ပါဘူးဘုရားချိန်မဆိုရလေပေါ့ချိန်ခဲ့ရင်ပေါ့ချိန်ခဲ့ရင်ဘာလို့မျိုးကျွန်တော်တွေးထားရတော့အဲ့လိုအသက်ရတော့မရှိဘူးပေါ့เนาะကျွန်တော်လူကြီးတလူနေသားတစ်ခုရောက်လာမယ်ဆိုလို့ရှင်အဲကျွန်တော်ဘဝကိုကျွန်တော်လည်းမျိုးဒီလိုအဆိုးရောကြီးမဟုတ်တော့ကျွန်တော်ကလည်းမျိုးဟိုလူတိုင်းဟိုကျွန်တော်ဆိုတော့ဖြစ်ခဲ့တယ်ပေါ့ကျွန်တော်ဖြစ်ခဲ့တယ်ဆိုပြီးတော့ကျွန်တော်လူတိုင်းသိနေလိမ့်မယ်ပြီးတော့ကျွန်တော်တချင်းလေးတပုစနှစ်ပုစလောက်ကောင်းလုပ်လိမ့်မယ်ပြီးတော့ကျွန်တော်အဲတက်တဲ့ပညာလေးကိုသူများတွေဝင်ငှပေးမယ်အဲ့လိုမျိုးဘဝကလည်းမျိုးလွတ်လပ်လပ်ကြီးပဲဒီဘက်ပိုင်းမှာကျွန်တော်ငွေလေးမှာကျွန်တော်အရန်ကြိုးစားလိမ့်မယ်ကျွန်တော်အရန်အချိန်လေးပေးခဲ့မယ်ပြီးတော့အသက်ကြီးလာရင်ကျွန်တော်ဘဝကြီးပေါ့ကျွန်တော်မိသားစုနဲ့အတူတူကျွန်တော်အချိန်မပေးနိုင်ခဲ့လူတွေနဲ့အတူတူဟိုနိုင်ငံနေသွားမယ်ရှောက်သွားမယ်ရှောက်သွားမယ်ဘဝကပျော်ပျော်ပါပဲဘာမှဟိုလိုအတားအဆီးမရှိဘူးဒီလိုအနုပညာလောက်ခဲ့တာလွတ်လပ်ထားရမဟုတ်လွတ်လပ်လပ်လပ်နဲ့ဟုတ်ကဲ့ဟိုအဲ့လိုမျိုးပေါ့ဟိုအနုပညာလောက်ခဲ့တာလေလွတ်လပ်လွတ်လပ်ခဲ့တာဒါပေမဲ့တကယ်ညောမလွတ်လပ်မလွတ်လပ်မလွတ်လပ်တော့ကျွန်တော်ဒီအချိန်မှာဒါစူးစမ်းလိုက်တယ်ပြီးရင်ကျွန်တော်အဲ့အသက်ရဲ့အပိုင်းခြားတစ်ခုရောက်လို့ရှိရင်ကျွန်တော်အဲ့လိုမျိုးလွတ်လွတ်လပ်လပ်ဘဝကိုအဲ့လိုမျိုးကျွန်တော်အချိန်မပေးနိုင်ငယ်လူတွေကျွန်တော်တာဝန်မကြေရဘူးလူတိုင်းပေါ့တာဝန်ကြေအောင်ကျွန်တော်ပြန်လိုက်လုပ်ပေးပြီးတော့အဲ့လိုအချိန်ကုန်သွားခြင်းတကယ်ပြိတ္တတွေကျင်းနိုင်မယ်တင်ကြရတယ်เนาะဖုန်းလေးခေါ်ပြရနော်အဲဟုတ်တယ်အဲ့တော့ဟိုပြိတ္တတွေကိုယ်တိုင်ဖုန်းခေါ်မယ်စီစဉ်လေးဟိုတောက်ကြနေကမထည့်ပေးလိုက်ရအောင်เนาะဟုတ်တယ်ဒါကြောင့်မလို့ဒီနေ့ဒါနောက်တစ် break တစ်ခုမှာဆိုရင်ပြိတ္တတွေခေါ်ဆိုထားတဲ့ဖုန်းကောဖြည့်ဆိုမှုလေးတွေလည်းဆိုလို့ရှိပါတယ်เนาะကြာမှာပါကဲဒါဆိုလို့ရှိရင်เนาะခေတ္တပြုံမီစီစဉ်ကနေပြီးတော့ခဏလေးရနာမပြူပါခဏနေပြန်ဆုံးမယ်เนาะ